Okay ဆိုတော့ဒီဘက်ရဲ့ video အသစ်လေးမှာတော့ကျွန်တော်မိတ်ဆွေကိုမိတ်ဆက်ပေးသွားမှာ ChatGPT အကြောင်းလေးပဲဖြစ်ပါတယ်ဆိုတော့ဒီကောင်ထွက်လာတော့ကြာနေပြီဒါပေမဲ့မိတ်ဆွေအနေနဲ့ဒါမိတ်ဆွေရဲ့နေ့စဉ်ဘဝမှာအသုံးချတဲ့အရာဖြစ်တဲ့အတွက်ကြောင့်အသုံးဝင်အောင်ကျွန်တော်က video တစ်ခုလုပ်ပေးလိုက်ရခြင်းဖြစ်ပါတယ်ဆိုတော့ ChatGPT ဆိုတာဘာလဲပေါ့ ChatGPT ဆိုတာတကယ်တမ်းကကျွန်တော်တို့ AI ကိုအသုံးပြုပြီးလုပ်ထားတဲ့ tool တစ်ခုဖြစ်ပါတယ်ChatGPT ကိုသုံးတဲ့ user တွေက9ရက်အတွင်းမှာတင်1 million ပြည့်သွားတယ်ဆိုကြတဲ့မိတ်ဆွေသိတဲ့ပါတယ်ဆိုတော့ဒါကိုပိုးမြင်တောင်ပြောရမှာဆိုလို့ရှိရင်ကျွန်တော် Netflix တို့ပါလို့ဆိုလို့ရှိရင်ကျွန်တော်1 million user ရဖို့တော့အချိန်အပြင်3နှစ်ခွဲလောက်သူတို့ကြာခဲ့ပါတယ်ဒါပေမဲ့ ChatGPT မှာတော့ကျွန်တော်အချိန်9ရက်ထင်းနဲ့ကျွန်တော်1 million user ကိုရသွားတော့ပါဆိုတော့ဘယ်လောက်ထိ powerful ဖြစ်လဲဆိုတော့မိတ်ဆွေအဲ့ဒါဆိုရင်မြင်သွားပါလိမ့်မယ် Okay ဆိုတော့ ChatGPT ကိုသုံးပြီးတော့ကျွန်တော်ဘာလောက်ခိုင်းလို့ရလဲဆိုလို့ရှိရင်ပြောရမှာဆိုရင်အကုန်လုံးနှီးပါကျွန်တော်လောက်ခိုင်းလို့ရပါတယ်ဥပမာနဲ့ပြောမှဆိုရင်ကျွန်တော် email ရေးခိုင်းတာတို့ content တွေကျွန်တော်တို့ရေးခိုင်းတာတို့ဒါမှမဟုတ်ကျွန်တော်တို့ contract တွေရေးခိုင်းတာမျိုးတို့အဲ့လိုမှမဟုတ်ဘဲနဲ့မိတ်ဆွေ developer တယောက်ဖြစ်မှဆိုလို့ရှိရင် code တွေရေးခိုင်းတာမျိုးကအစကျွန်တော်လုပ်ခိုင်းလို့ရပါတယ် code ရေးရဆိုတဲ့နေရာမှာလည်းကျွန်တော်တခုတည်းမဟုတ်ဘူးကျွန်တော် language တွေအများကြီးကိုသုံးပြီးတော့ကျွန်တော် solution တွေအကုန်လုံးကိုရေးခိုင်းလို့ရတယ် unit testing တွေပြီးရင်ကျွန်တော် end to end testing တွေစသဖြင့် test case တွေကိုကျွန်တော်ရေးခိုင်းလို့ရတယ်ဆိုတော့လုပ်ခိုင်းနိုင်တဲ့အရာတွေကအများကြီးပါပဲဆိုတော့ကျွန်တော်စကားရရှည်ဝေးမပြောဘဲနဲ့ကျွန်တော်စပြီးတော့ ChatGPT ကို make sure နေ့စဉ်ဘဝမှာပို့ပြီးတော့ productive ဖြစ်အောင်ပိုမြန်ဆန်တဲ့ development ဖြစ်အောင်လုပ်ဆောင်ဖို့အတွက်လေ့လာကြည့်အောင်ဆိုတော့ make sure နဲ့ ChatGPT ကိုသုံးမှဆိုလို့ရှိရင်ကျွန်တော် account လေးဖွင့်ဖို့ပဲလုပ်ရပါတယ်ဆိုတော့ sign up ဆိုတဲ့ဟာလေးကိုနှိပ်လိုက်ပြီးတော့လို့ရှိရင်ကျွန်တော်နေရာမှာcontinue with Google ကိုပဲသုံးပြီးတော့ login ဝင်လိုက်ပါမယ်ဆိုတော့ကျွန်တော်ဒါလေးကိုနှိပ်လိုက်မယ်ပြီးရင်ကျွန်တော်ရဲ့ account နဲ့ကျွန်တော် login ဝင်လိုက်ပါမယ်ဒါဆိုလို့ရှိရင် make sure account တစ်ခုပွင့်သွားပြီးတော့အခုလိုမျိုး login ဝင်သွားပါလိမ့်မယ်ဆိုကျွန်တော်စပြီးတော့ ChatGPT ကိုစသုံးကြည့်အောင်အဲ့တော့ make sure ရဲ့ daily life မှာဘယ်လိုတွေအသုံးပြုလို့ရမလဲဆိုတော့ကျွန်တော်စပြီးတော့ example ပြောပြမယ်ပထမဆုံးသုံးလို့ရတဲ့ use case ကတော့ကျွန်တော်ရဲ့လေ့လာတဲ့နေရာတွေမှာကျွန်တော်တို့ဒါကိုအသုံးချလို့ရပါတယ်ဥပမာနဲ့ပြောမှဆိုရင် make sure developer တယောက်ဆိုပါလို့ဆိုတော့ကျွန်တော်အနေနဲ့ JavaScript ကိုလေ့လာခြင်းလေဗျာဆိုတော့ JavaScript ကိုလေ့လာဖို့အတွက်အကောင်းဆုံးစာအုပ်3အုပ်ကျွန်တော်သိကျင်တယ်ဆိုပါလို့ရတယ်ဆိုတော့ဒါမျိုးလေးကျွန်တော်တို့ကအကောင်းဆုံးစာအုပ်3အုပ် JavaScript ကိုလေ့လာဖို့အတွက်ထုတ်ပြပါဆိုပြီးကျွန်တော်မေးလိုက်ပြီဆိုတာနဲ့ချက်ချင်းသူကဒါလာပြီးပြောပြပါလိမ့်မယ်ဒီနေ့မှာမိတ်ဆွေထပ်ပြီးတော့ ChatGPT ကိုသုံးတဲ့အခါမှာပုံမိုက်တဲ့အချက်ကျွန်တော်ပြောပြမယ်ဒီကောင်က AI model ကိုအသုံးပြုရတဲ့အတွက်ကြောင့်ကျွန်တော်တို့ဒါ human language တွေနားလည်ပါတယ်ပြောမှဆိုလို့ရှိရင်မိတ်ဆွေကဒါလူတစ်ယောက်လိုမျိုးစကားပြောပြီးဆက်ဆံလို့ရပါတယ်အကယ်ထားပါတော့ကျွန်တော်တို့ကဒီ eloquent JavaScript အကြောင်းပို့ပြီးသိချင်တယ်ဆိုတော့ထားပါတော့ what are the key notes in eloquent JavaScript ဆိုပြီးကျွန်တော်မေးကြည့်အောင်ဆိုတော့ဒါမျိုးကျွန်တော်တို့ကအခုလိုမျိုးစကားကိုဆက်ပြီးမေးရလဲရတယ်ဒါမှမဟုတ်မိတ်ဆွေရဲ့နေရာမှာစာအုပ်နာမည်မရေးဘဲနဲ့book number 2ဆိုပြီးတော့အဲ့လိုမျိုး reference ပြန်ယူပြီးမေးလိုက်ရင်လည်း ChatGPT ကနားလည်ပါတယ်။ဘာကြောင့်လဲဆိုတော့ AI language model ပို့လို့ပါ။ဒါကတော့ ChatGPT ကိုသုံးပြီးတော့မိတ်ဆွေလေ့လာနေရမှာအထောက်အကူဖြစ်အောင်ပြပြပေးတာပါ။ဒါအပြင်မှာမိတ်ဆွေကထားပါတော့ကျွန်တော်တို့ရဲ့ChatGPT ကိုတရုပ်ဆောင်ခိုင်းပြီးတော့မေးချင်တယ်ဆိုရင်လည်းမေးလို့ရပါသေးတယ်။ဆိုတော့ကျွန်တော်တို့ကထားပါတော့ ChatGPT ကိုကျွန်တော်တို့က front developer တယောက်အနေနဲ့ဒါမှမဟုတ် front software engineer တယောက်အနေနဲ့ကျွန်တော် add လုပ်ခိုင်းလိုက်မယ်တရုပ်ဆောင်ခိုင်းလိုက်မယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီမှာ higher order function တွေကိုကျွန်တော်ရှင်းပြရမယ်ဒါမျိုးတွေကျွန်တော်လုပ်လို့ရပါတယ်ထားပါတော့ဒါဆိုလို့ရှိရင်ကျွန်တော်အုပ်ချမှာ higher order function ကိုကျွန်တော် senior software engineer တယောက်အနေနဲ့ရှင်းပြခိုင်းလိုက်ပါပြီဒါဆိုလို့ရှိရင် make sure တွေ့ရတိုင်းပဲ make sure အတွက်အရန်အရေးကြီးတဲ့ keynote တွေကိုပဲထုတ်သွားပြီးတော့လူတစ်ယောက်ကရှင်းပြတဲ့ပုံစံမျိုး make sure ကိုရေးသားပြီးတော့ရှင်းပြပေးပါလိမ့်မယ်ဘယ်လောက်ထိ cool ဖြစ်လဲဆိုတော့ကြည့်ကြည့်ပါဆိုတော့ဒါကတော့ make sure ကိုဒါ landing လုပ်တဲ့ case တွေမှာ ChatGPT ကိုသုံးလို့ရတဲ့ use case တွေကိုကျွန်တော်ပြပြပေးပါတော့ပါဒါအပြုံမှာ make sure ကတစ်ခါကြလို့ရှိရင်ကျွန်တော်တို့အနေနဲ့ကျွန်တော်တို့ရဲ့ဒီ command line interface တွေမှာ run mode အတွက်လိုအပ်တဲ့ script တွေ share command တွေကိုရေးခိုင်းနေတယ်ဆိုရင်လည်းရေးခိုင်းလို့ရပါသေးတယ်ကျွန်တော်တစ်ချက်လောက် make sure ကိုဥပမာပြမယ်ဒီထားပါတော့ကျွန်တော်အနေနဲ့ကျွန်တော်တို့ကကျွန်တော်ရဲ့ command line interface မှာကျွန်တော် command တစ်ခုရေးခြင်းနဲ့အဲ့ command ကဘာလို့မှာလဲဆိုတော့ကျွန်တော် file တွေကိုrandomly ကျွန်တော် generate လုပ်မယ်ပြီးလို့ရှိရင် generate လုပ်ပြီးသွားလို့ရှိရင်အဲ့ generate လုပ်ပြီးသွားတဲ့ file ကို zip လုပ်မယ်ဆိုတော့ဒါမျိုးမျိုးကျွန်တော် idea ရှိတဲ့ solution တစ်ခုကိုကျွန်တော် script ရေးခိုင်းရင်လည်းရေးလို့ရပါတယ်ဆိုတော့ကျွန်တော်တို့ဒါ command line interface ကနေရေးခိုင်းကြည့်အောင်
ဒါဆိုရင်မိတ်ဆွေတွေ့တဲ့အတိုင်းပဲတခါတည်းကျွန်တော်တို့အခုလိုမျိုး low at တဲ့ command script လေးတစ်ခုရေးပေးသွားတာကိုတွေ့ရပါလိမ့်မယ်ဆိုတော့ command script လို့ပြောတဲ့နေရာမှာမိတ်ဆွေ developer live မှာအသုံးဝင်တဲ့ဟာနောက်တစ်ခုရှိပါသေးတယ်အဲ့ဒါတော့ git ပါဆိုတော့ git နဲ့ပတ်သက်တဲ့ command တွေကိုလည်းကျွန်တော်တို့မေးလို့ရပါသေးတယ်ဆိုတော့ထားပါတော့how to use rebase in git ဒါမျိုးကျွန်တော်တို့မေးလိုက်မယ်ဆိုလို့ရှင်ကျွန်တော်တို့ git မှာ rebase ကိုဘယ်လိုအသုံးချရမလဲဆိုတာကိုဖြေပေးပါလိမ့်မယ်မိတ်ဆွေတွေ့ရတိုင်းပါပဲဘယ်လောက်ထိအသုံးဝင်လဲဆိုတော့ကြည့်ကြည့်ပါဆိုတော့ဒါမှမဟုတ်မိတ်ဆွေ rebase ကိုကျွန်တော်က OS မှာပြောရတဲ့ဟာမှာမိတ်ဆွေနားမလည်ဘူးဆိုပါဘူးရတယ်ဒီမှာကောက်ပြီးမေးလိုက်လို့ရတယ် What is the use case of git rebase ဒါမျိုးကျွန်တော် use case တွေကိုမေးချင်တယ်ဆိုလို့ရှင်လည်းကျွန်တော်မေးလို့ရပါတယ်ဘယ်လောက်ထိမိုက်လဲဆိုတော့ကြည့်ကြည့်ပါကျွန်တော်တို့ git rebase ရဲ့တကယ်သုံးဖို့လိုအပ်တဲ့ use case တွေအားလုံးကိုတစ်ခါတည်းရှင်းရှင်းလင်းလင်းပြောပြပေးသွားပါတယ် Okay ဆိုတော့အခုလိုမျိုး share comment နဲ့ရေးနိုင်အောင်သာမက ChatGPT ကိုကျွန်တော်ရဲ့ business တွေမှာလည်း idea တွေပို့ပြီး creative ဖြစ်အောင်သုံးရင်လည်းသုံးလို့ရပါသေးတယ်ဆိုတော့ထားပါတော့မိတ်ဆွေတို့ဒီ e-commerce platform တစ်ခုလုပ်ဖို့တော့ idea တော့ရှိတယ်ဒါပေမဲ့မိတ်ဆွေတို့ reference ယူလို့ရမယ်platform နာမည်လေးသိချင်တယ်ဆိုပါစို့ဆိုတော့ကျွန်တော်မေးကြည့်အောင်မိတ်ဆွေတွေ့ရတာပါပဲကျွန်တော်တို့ e-commerce နဲ့ပတ်သက်တဲ့ reference ယူလို့အကောင်းဆုံး website 10ခုကိုတစ်ခါရဲကျွန်တော်တို့ business idea ရအောင်ပြပြပေးပါပါတယ်ဒီမှာကျွန်တော်တို့ Amazon တို့ eBay တို့ဒါတွေကတကယ်နာမည်ကြီး e-commerce တွေပါပဲဆိုတော့မိတ်ဆွေပို့ပြီးတော့ဒါတွေကိုဒီရေးသိချင်တယ်ဆိုလို့ရှင်အခုနကကျွန်တော်ပြောခဲ့တဲ့နီလန်တိုင်းမေးလို့ရပါတယ်ဆိုတော့ဒါမျိုးလေးကျွန်တော်တို့အသေးစိတ် explanation တွေလည်းလုပ်ခိုင်းလို့ရပါတယ်ဒါဆို Amazon ရဲ့ e-commerce platform ကဘာတွေလုပ်ပေးလဲဆိုတော့မိတ်ဆွေတို့ဒီမှာလာပြီးတော့ပြပြပေးပါလိမ့်မယ်ကျွန်တော်ဘယ် page တွေပါလဲဘာတွေကကျွန်တော်တို့ဘယ် feature မျိုးတွေပါလဲဒါမျိုးတွေအားလုံးပြပြပေးပါတယ်ကျွန်တော်ဒီမှာ home page တွေ product page တွေ shopping cart feature တွေ customer service တွေ mobile application တွေစသဖြင့်လိုအပ်တဲ့ detail အားလုံးကိုမိတ်ဆွေတို့ idea ရအောင်ရှင်းပြပေးပါလိမ့်မယ်အဲ့ဒါ ChatGPT ပါပဲ Okay ဆိုတော့နောက်ထပ်ဘယ်လို case မှာသုံးလို့ရအောင်မလဲပေါ့နောက်တော့သုံးလို့ရတဲ့ case ရာမိတ်ဆွေတွေနဲ့စာချုပ်တွေကျွန်တော်ရေးဖို့လိုအပ်လာတာမျိုးတို့ဒါမှမဟုတ်ကျွန်တော် resume တွေရေးဖို့လိုအပ်လာတာမျိုးတို့စားတဲ့ case တွေမှာလည်းကျွန်တော်သုံးလို့ရတယ်ဒါမှမဟုတ်မိတ်ဆွေ email ရေးဖို့လိုအပ်လာတာမျိုးတို့ဒါမျိုးတွေမှာလည်းကျွန်တော်သုံးလို့ရတယ်ဆိုတော့ကျွန်တော်တို့ကကျွန်တော်နေမကောင်းဖြစ်လို့ဆိုပါလို့ကျွန်တော်ရဲ့ boss ကိုကျွန်တော်တို့ဒါနေမကောင်းဖြစ်တဲ့အတွက်ကြောင့်email ပို့ပြီးတော့ခွင့်တရက်တိုင်နေတယ်ဆိုပါလို့ဆိုတော့ဒါမျိုး email တစ်ခုကျွန်တော်ရေးခိုင်းကြည့်အောင်တွေ့တာပဲကျွန်တော်လိုအပ်တဲ့ email template တစ်ခုလုံးတစ်ခါရေးသွားပြီတယ်ကျွန်တော်ဒီနေ့မှာပြောင်းလဲနိုင်တဲ့နာမည်နေရာလေးကိုကြတော့ခွင်းဆောင်ကုန်းမေးလေးနဲ့ရေးသွားပြီးပါတယ်ဆိုတော့အလွယ်တကူယူသုံးပြီးတော့နာမည်လေးအစားထိုးပြီးသုံးလိုက်အောင်ပါပဲဒါမဲ့အရေးကြီးတာတစ်ချက်ကျွန်တော်သတိပေးချင်တာက ChatGPT ကိုမိတ်ဆွေရဲ့နေ့စဉ်ဘဝမှာပို့ပြီးမြန်ဆန်ဖို့ပို့ပြီး productive ဖြစ်ဖို့အတွက်ပဲသုံးသင့်ပါတယ်ပြောချင်တာကကျွန်တော်တို့100%သူ့ကိုယုံကြည်ပြီးတော့ကျွန်တော်အားကိုးလို့မရပါဘူးတချို့ case မှာကျွန်တော်တို့ကိုယ်တိုင် effort နည်းနည်းထည့်ရတာလေးရှိပါတယ်ဆိုတော့အပြည့်အဝသွားယုံကြည်လို့တော့မရဘူးOkay ဆိုတော့ဒါဆိုလို့ရှိရင်မိတ်ဆွေတို့ကျွန်မ email ရေးလို့ရတဲ့ example ကိုသိပါပြီဆိုတော့အကဲထားပါတော့မိတ်ဆွေက resume ရေးခိုင်းနေတယ်ဆိုပါစို့ဆိုတော့ရေးခိုင်းကြည့်အောင်ဒါဆိုရင်မိတ်ဆွေတွေ့တိုင်းပဲကျွန်တော်တို့တစ်ခါရဲ့ resume template တစ်ခုရေးသွားပြီးပါတယ်ဘယ်လောက်ထိမိုက်လဲဆိုတော့ကြည့်ကြည့်ပါကျွန်တော်ရဲ့နာမည်ကျွန်တော်ရဲ့ address နေရာတွေမှာတော့ဒါ quality လေးထားပါတယ်ဆိုတော့ဒီနေရာမှာကိုယ့်ဘာကိုပြန်ဖြည့်အောင်ပါပဲဆိုတော့ဒီနေရာမှာကျွန်တော်ရဲ့ဒီလိုအပ်တဲ့ကျွန်တော်တို့ထည့်ပေးလိုက်တဲ့ text tag input နေရာဟာတွေဒီမှာပြန်ယူသုံးပေးပါတယ်ဆိုတော့ဘယ်လောက်ထိဒီမှာတက်တက်ရဲ့ရေးပေးသွားလဲဆိုတော့ကြည့်ကြည့်ပါကျွန်တော်ရဲ့ experience တွေဘယ်လောက်ရှိလဲဆိုတာရေးပေးသွားတယ်ကျွန်တော်တို့ဘယ် company မှာဘယ်လိုလုပ်ခဲ့လဲဆိုတာဟာနဲ့ပတ်သက်ပြီးတော့ template တွေရေးပေးသွားတယ်တော်လေးကိုမိုက်ပါတယ်ဆိုတော့မဲဆိုတော့အလွယ်တကူယူသုံးအောင်ပါပဲ Okay နောက်ထပ် case တစ်ခုကတော့ကျွန်တော်ရဲ့ developer ရဲ့အတွက်ပါကျွန်တော် code ရေးနေရမှာလဲ ChatGPT ကို share အားကိုးလို့ရပါတယ်ဆိုတော့ကျွန်တော်စပြီးတော့စမ်းရေးခိုင်းကြည့်အောင်
ကျွန်တော်တို့ JavaScript function တွေတခုရေးခိုင်းမယ်ဆိုပါတော့ကျွန်တော်တို့ဒါ download တဲ့ feature ကို JavaScript နဲ့ရေးခိုင်းခြင်းမဆိုပါဘူး Okay ဒါဆိုလို့ရှိရင်မိတ်ဆွေတွေ့ရတိုင်းပဲကျွန်တော်တို့ download တဲ့ feature ကိုတစ်ခါရေးသွားပြီတဲ့ဘယ်လောက်ထိမိုင်လဲဆိုတော့ကြည့်လိုက်ပါကျွန်တော်တို့ URL တစ်ခုထည့်ပေးလိုက်ရတယ်ဒီမှာသူ့ဘာသူလုံးဝမဲ့ဒီတကယ်မှန်ကန်တဲ့လို့ဆောင်ချက်တော်တော်များရေးသွားပြီပါတယ်ဒါပေမဲ့ကျွန်တော်တို့ code နဲ့ပတ်သက်တဲ့အပိုင်းမှာလည်းကျွန်တော်သတိပေးချင်တာက ChatGPT ကိုအပြည့်အဝတော့ကျွန်တော်တို့အားကိုးလို့မရဘူးChatGPT ကကျွန်တော်တို့လိုချင်တဲ့ result ထွက်သွားအောင်တော့လုပ်ပေးနိုင်လိမ့်မယ်ဒါပေမဲ့အဲ့ဒီ solution ကဒါပြောရမှာဆိုလို့ရှိရင် perfect solution ဖြစ်ချင်မှာဖြစ်ပါလိမ့်မယ်ဒါအဖက်ဖက်ကနေပြည့်စုံနေတဲ့ performance optimization ဘက်ဒီမှာကောင်းနေတဲ့ solution ဖြစ်ချင်မှာဖြစ်ပါလိမ့်မယ်ဒါပေမဲ့တရားမှာ80%ကတော့သူတော်တော်လေးကိုအဆင်ပြေအောင်ကျွန်တော်တို့ပြန်ပေးပါတယ် output ကို okay ဟုတ်ပြီဆိုတော့ဒါမျိုးကျွန်တော်ရေးခိုင်းကြည့်လို့ရတယ်ဆိုရှင်နောက်တစ်ခုတော့ကျွန်တော်စမ်းရေးခိုင်းကြည့်အောင် JavaScript နဲ့ပဲကျွန်တော်တို့ API request လုပ်တဲ့ဟာမျိုးကျွန်တော်ရေးခိုင်းကြည့်အောင်ဆိုတော့ထားပါတော့ကျွန်တော်တို့မှာ API တစ်ခုရှိတယ်ကျွန်တော်အနေနဲ့အဲ့ဒီ API ကိုသုံးပြီးတော့ fetch လုပ်ခိုင်းကြည့်အောင်ကဲဒါဆိုရင်မိတ်ဆွေတွေ့တိုင်းပဲကျွန်တော်တို့ဒီမှာ product တွေကိုဆွဲထုတ်မဲ့ function တစ်ခုကိုတစ်ခါရေးသွားပြပါတယ်ကျွန်တော်ရဲ့ API endpoint ကိုလည်းတစ်ခါထည့်သွားပြပါတယ်ဘယ်လောက်ထိသုံးဝင်လဲဆိုတော့မိတ်ဆွေတွေ့ရပါလိမ့်မယ် Okay ဆိုတော့ကျွန်တော် ChatGPT ကိုသုံးပြီးတော့အခုလိုမျိုး JavaScript နဲ့ပဲ code တွေရေးခိုင်းနိုင်တာမဟုတ်ပါဘူးကျွန်တော် language တွေတော်တော်များများကို ChatGPT ကသုံးလို့ရပါတယ်ဥပမာဆိုပါတော့ကျွန်တော် HTML CSS နဲ့ပတ်သက်ပြီးတော့ template တစ်ခုရေးခိုင်းရင်လည်းရေးခိုင်းလို့ရတယ်စမ်းပြီးရေးခိုင်းကြည့်အောင်ဘယ်လောက်ထိမှလဲဆိုတာကြည့်လိုက်ပါကျွန်တော် navigation bar တစ်ခုကိုရေးခိုင်းလိုက်တာပါလိုအပ်တဲ့ HTML markup code တွေ CSS code တွေကိုတစ်ခါရေးသွားပြပါတယ်ဆိုတော့ main ဆိုတော့ပပလေးပြင်လိုက်အောင်ပါပဲဒါအပြုံမှာ main ဆိုရထားပါတော့အခုလိုမျိုးကျွန်တော်ရဲ့ HTML CSS markup ကြီးကို main ဆိုကြိုက်ပါပြီဒါပေမဲ့ main ဆိုရဲ့ project ထဲမှာသုံးထားတာ bootstrap တို့ဒါမှမဟုတ် tailwind CSS တို့ဖြစ်ခဲ့မယ်ဆိုလို့ရှင်လေကျွန်တော်တို့ဒါကိုပြောင်းချခိုင်းလိုက်လို့ရပါတယ်ဆိုတော့ကျွန်တော်ပြောင်းကြည့်အောင်โอเคဆိုတော့ဒါကတော့ကျွန်တော်တို့အုပ်ရှင်မှာ framework တွေနဲ့လည်းတွဲပြီးအသုံးချလို့ရပါတော့တခါတည်းပြပြပါတော့ပါဆိုတော့ ChatGPT ရဲ့နောက်ထပ်မိုက်တဲ့တစ်ချက်ကဘာလဲဆိုတော့ကျွန်တော်တို့ရဲ့အပေါ်မှာရေးသားထားတဲ့ code ကိုအမြဲတမ်းအောက်မှာပြန်ပြီးတော့ရှင်းပြပြီးတဲ့အချက်ကလည်းတော်တော်လေးကိုကျွန်တော်တို့အသုံးဝင်ပါတယ်ဟုတ်ပြီဆိုတော့ကျွန်တော်ဆက်ပြီးတော့ဒီ ChatGPT ကိုသုံးပြီးတော့Node.js နဲ့ APIs တခုလောက်ကျွန်တော်တို့အမြန်ရေးခိုင်းကြည့်အောင်ဒါဆိုလို့ရှိရင်ကျွန်တော် Express server ကိုသုံးပြီးတော့ product တွေကို CRU လုပ်လို့ရမယ့် operation တွေအကုန်လုံးရေးခိုင်းသွားတာပါတော်တော်လေးကိုမိုက်ပါတယ်ကျွန်တော်တို့အုပ်စုမှာ API endpoint 5ခုတကယ်ရအောင်ပါပြီအပေါ်မှာတကယ်ရေးပြီးသွားတာကိုမိတ်ဆွေတွေ့ရပါလိမ့်မယ်ဒါပေမဲ့ဒီကောင်ကကျွန်တော်တို့အုပ်စုမှာဒါဘာ database ကိုသုံးအောင်လဲဆိုတော့မပြောခဲ့တဲ့အတွက်ကြောင့်ကျွန်တော်ရဲ့ဒီ API data storage ကိစ္စနဲ့ပတ်သက်ပြီးတော့ Yordan ကျွန်တော်တို့ array လေးကိုပဲသုံးလာပါတယ်ဒါ mock database လို့လည်းခေါ်ပါတယ်ဒီနေ့မှာမိတ်ဆွေ database ကိုကျွန်တော်တို့ထားပါတော့MySQL သုံးနေတယ်ပြီးတော့ ORM ကို Prisma သုံးနေတယ်ဒါမျိုးကျွန်တော်တို့ပြောင်းခိုင်းလိုက်ရပါတယ်ဆိုတော့ကျွန်တော်ပြောင်းခိုင်းကြည့်အောင်ဘယ်လောက်ထိမိုင်လဲဆိုတော့ကြည့်ပါအခုချိန်မှာကျွန်တော် Prisma နဲ့ MySQL သုံးရတဲ့ API setup ကြီးတစ်ခုလုံးကျွန်တော်တကယ်ရအောင်ပါပြီဆိုတော့ကျွန်တော်ရဲ့နေ့စဉ်လုပ်ငန်းဆောင်တာအားလုံးမှာတော်တော်လေးကိုမြန်ဆန်စေမယ်ဆိုတဲ့သဘောတရားပါ။ Okay ဒါဆိုလို့ရှိရင်ကျွန်တော်အုပ်စုမှာ ChatGPT ကိုသုံးပြီးတော့ Node.js နဲ့ပတ်သက်တဲ့ဟာတွေလည်း main ဆိုတာလောက်ခိုင်းတက်သွားပြီ။ဆိုတော့နောက်ဆုံးအနေနဲ့ကျွန်တော်ဆက်ပြီးပြပါချင်တာကကျွန်တော် ChatGPT ကိုသုံးပြီးတော့ MySQL ကို query ရေးခိုင်းတဲ့အပိုင်းကိုနည်းနည်းလုပ်ကြည့်အောင်။ဆိုတော့ကျွန်တော် product table တစ်ခုကို MySQL နဲ့တိစောက်ခိုင်းကြည့်အောင်။
ဒီတော့ဥချင်မှာကျွန်တော် product table တစ်ခုကိုကျွန်တော် column ၄ခုနဲ့တိစောက်ခိုင်းလိုက်ပါတယ်ဒါပေမဲ့ ChatGPT ကဘယ်လောက်ထိ smart ဖြစ်လဲဆိုတာမိတ်ဆွေကြည့်ကြည့်ပါလိုအပ်မဲ့ကျွန်တော်နာမည်တွေအားလုံးသူ့ဘာသူစဉ်းစားပြီးထည့်ပါပါတယ် product မှာဒါ primary ID ပါမယ်နာမည်ပါမယ် price ပါမယ် description ပါမယ်ဒါကိုသူက smart ဖြစ်ပြီးတော့ကောင်းကောင်းနားလည်ပါတယ်ဆိုတော့ကျွန်တော်တို့မှာcustomer နဲ့ order table နှလုံးရှိရလို့ဆိုပါစို့ဒီ table နှလုံးထဲမှာမိတ်ဆွေကtop 5 customer ကိုလိုချင်တယ် top 5 customer ကိုဆွဲထုတ်ဖို့နီးလန်းကဘယ်လိုဖြစ်မလဲဆိုတော့ကျွန်တော် order မှာတာအများဆုံး customer 9ယောက်လိုချင်တယ်ဆိုပါစို့ဆိုတော့ကျွန်တော် ChatGPT ရောအဆုံးလောက်ခိုင်းပြီးတော့လေကျွန်တော်တို့ဒါသူ့ကိုရေးခိုင်းလို့ရပါတယ်ဆိုတော့ရေးကြည့်အောင်ဆိုတော့ဥချင်မှာကျွန်တော်တို့မှာ customer နဲ့ order table မရှိဘူးဒါပေမဲ့ကျွန်တော်အဆုံးလောက်ခိုင်းပြီးတော့ရေးခိုင်းလိုက်ပါတယ် ChatGPT ကသူ့ဘာလို့ smart ဖြစ်စွာနဲ့ရေးသွားပြပါလိမ့်မယ်ကြည့်ကြည့်အောင်မိတ်ဆွေတွေ့တိုင်းပဲကျွန်တော်တို့ဥချင်မှာကျွန်တော်ရဲ့ customer table နဲ့ကျွန်တော်ရဲ့ order table ကို join သွားတယ် join ပြီးတော့မှကျွန်တော်ရဲ့ဒီ customer မှာလာတဲ့ order count ကိုဒီမှာ10နဲ့စီပြီးတော့ limit 5ခုနဲ့ customer 900ကိုဆွဲထုတ်ပေးသွားတော့တွေ့ရပါလိမ့်မယ်ဆိုတော့ဘယ်လောက်ထိကျွန်တော်တို့အသုံးဝင်လဲဆိုတော့မိတ်ဆွေဒါလောက်ဆိုရင်တော့မြင်လောက်ပြီလို့ယူဆတယ်ဆိုတော့ဒီဗီဒီယိုလေးကိုကျွန်တော်ဒီမှာပဲရချင်ပါတယ်အားလုံးပဲကြည့်ရှုပေးတဲ့အတွက်ကြောင့်ကျေးဇူးပါကျွန်တော်အနေနဲ့နောက်ထပ်အပတ်ဒီမှာလည်းဒီလိုမျိုးဗီဒီယိုအသစ်တွေကိုတင်သွားမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့အခုလိုမျိုးဗီဒီယိုတွေကိုကြိုက်နေတယ်ဆိုလို့ရှင် like and subscribe လုပ်ပါဖို့မမေ့ကြပါနဲ့နောက်ဗီဒီယိုအသစ်မှာကျွန်တော်တို့ပြန်ပြီးတော့တွေ့ကြပါပေါ့